ကျွန်တော်တို့ယောက်ျားသားတွေဆိုတော့လူကြားလေးလမ်းလျှောက်သွားရင်တောင်မှကြိလိုက်တာနဲ့ထင်ကနေဖြစ်နေစေဖို့ကိုယ့်ကောင်မလေးကိုစိတ်လုံးကျုံမှုပေးနိုင်ဖို့ကိုယ့်ကိုယ်ကိုယုံကြည်မှုရှိဖို့အတွက်ခန္ဓာကိုယ်ကိုအထူးဂရုစိုက်ကြပါလိမ့်။ body cut တော့မော်ဆယ်ပြင်းနေဖူးထစ်ကြိလိနေတဲ့ဘဲကြီးကိုဘလို့လူကမရှိန်ဘဲနဲ့နေပါမလဲဗျာ။ကဲဒီနေ့မှာတော့ရောင်လို့တောင်သွားမလျှောက်သေးနဲ့ချင်းတိလို့အရှိန်ဝါမျိုးနဲ့ဘဲကြီးတစ်ပွေကြောင်းတင်ဆက်ပေးပါမယ်။ဟူခွင်ဒီလူကတော့တရုတ်ရိုးရာကိုခံပညာတိုင်းတစ်မျိုးကိုတပတ်ကန်းခန့်အောင်ကျွမ်းကျင်နေတဲ့ဟူခွင်ဆိုသူဖြစ်ပါတယ်။တော်ရုံယောက်ျားတွေမလုံနိုင်နဲ့လက်ချောင်းထောက်တိုက်ထိုးတာအုံနီကဲကိုလက်ဘွားဆောင်နဲ့ခွဲပြတာမာကျောကြည့်လိနေတဲ့ကြောက်တွုံးကိုတော့ထပ်ပိုင်းကျအောင်ထိုးနိုင်တာစတဲ့စွမ်းရည်တွေကြောင့်ကြော်ကြားလာခဲ့ပါတယ်။ကျွန်တော်အပေါ်ပြောနေတာဟုတ်မဟုတ်ကိုတော့ကိုယ်တိုင်ပဲကြည့်လိုက်ပါတော့ဗျာ။ gain ဒီငနေကိုသွားရှို့မိလို့လက်သီးစာကျွေးခံခဲ့ရရင်တော့ဆယ်နှစ်ဆယ်လေးရေထောင်းတောက်ရမယ်ကိန်းဆိုင်နေပါပြီ။အခုလိုဒွင်းသီးခစ်ထနေခြင်းမှာသူ့လိုလူတစ်ယောက်ရှိနေရင်တော့ဒွင်းသီးစားဖို့ထွေထွေတူတူဓမ္မဆောင်ထားစရာမလိုတော့ပါဘူးလူချင်းမင်းတို့အိမ်မှာခုတ်ထည့်စရာဓာတ်တွေတုံးနေတာဖြစ်ဖြစ်မရှိတာပဲဖြစ်ဖြစ်လူကိုယူရင်ဓာတ်တစ်ချောင်းပါအပိုလက်ဆောင်ရနိုင်မယ်ကန်ဆယ်မဲကြီးမို့လို့အမျိုးသမီးတူကြီးနေနဲ့ဝူခွင်းလိုလူမျိုးကိုစိတ်ကူးရင်ထားတင်ပါလေ Steamman of India Superman ကိုဥရောပပမာမွေးတယ်ဆိုရင်ဒီ Steamman ကိုတော့ကျွန်တော်တို့အာရှမှာမွေးတယ်လို့ဂုဏ်ယူပြောရမှာပါသူကတော့အိန္ဒိယနိုင်ငံ Daily မြို့ရဲ့အနောက်မြောက်ဘက်ကမထင်မရှားရွာသေးသေးလေးမှာကြီးပြင်းခဲ့သူဖြစ်ပါလေ။နာမည်ကတော့ဟာမန်တီစင်းလို့ခေါ်ပြီးငယ်ငယ်ကအဖြစ်ချင်းဆုံးအရာကိုပြောပါဆိုရင်တော့ကဘာပေါ်မှာခွန်အားကြီးဆုံးလူတစ်ယောက်ပဲဖြစ်ပါသေးတယ်ဗျ။ကဲအိမ်မက်နဲ့လက်တွေတကယ်ကြမကြဆိုတာကတော့သူ့ရှိုးပွဲတွေသာကြီးလိုက်ပါတော့။တခါတလေကလာကားတွေတဲ့ fighting play တဲ့ခါမှာ writer ရိုက်သမျှကလည်း over danger ကြီးပဲမဟုတ်တာကိုဒီလိုကိုကြည့်ပြီးတော့နားလေလောက်မှာပါ။အကြမ်းခံအနာခံတိုင်းနဲ့ပြင်တုံးကက်ကက်ကြားကက်ကက်လူမျိုးမလို့စံချိန်ပေါင်း90ကျော်ကိုရယူထားနေပါလေ။ဒီတခုကတော့သူ့သွားနဲ့145ပေါင်ရှိတဲ့လူတစ်ယောက်ကိုမပြသွားတာပဲဖြစ်ပါလေ။တချို့ပြခွက်တွေမှာဆိုရင်ရုပ်ရှင်တွေထဲမှာသာမြင်ဘူးမဲ့အရာတွေမျိုးပါကဲဘောက်ပါလီတယောက်လက်တွေ့လောကမှာတကယ်မရှိခဲ့ဘူးလို့ဘယ်သူငြင်းကျင်သေးလဲလက်ရှိမှာတော့ UFC ကကျင်းပတဲ့ပြိုင်ပွဲမှာဝင်ပြိုင်နိုင်ဖို့အတွက်လိုအပ်တဲ့လေကျင်းမှုတွေလုပ်နေတယ်လို့သိရပါတယ် Giga Ugro ဒီပေကတော့သူ့ကိုယ်သူနင်ဂျာလို့ခံယူထားတဲ့သူပါဒါနဲ့ပတ်သက်ပြီးတော့ဘယ်သူမှကန့်ကွက်ပြောဆိုခြင်းမရှိပါဘူးဘာလို့လဲဆိုတော့သူ့စကေးတွေကိုသာတစ်ချက်ရှိုးလိုက်ပါကလေးဘောကထဲကပဲသူ့မိဘတွေကနွေရာသီကျောင်းပိတ်တာနဲ့တိုက်ကွန်ဒိုသင်တန်းတွေကိုပို့ထားလိမ့်ရှိပါတယ်။ဒါပြင်မွေထိုင်းကရာတေစတဲ့ကိုခိုင်တိုင်းပညာတွေကိုတက်ကျွမ်းထားသူပါ။ဒါပေမဲ့နင်ဂျာတယောက်ဆိုတော့လူတွေကိုလိုက်လံထိုးကျိတ်နေရတာမျိုးမဟုတ်ဘဲနဲ့ပေါ်ပါဖြက်လက်မှုလှေမြန်တွက်လက်မှုရှိမရှိပေါ်မူတည်တာဖြစ်လို့သူ့ရဲ့အိမ်မက်နောက်ကိုလိုက်ဖို့အတွက်လိုအပ်သမျှကိုခိုင်တိုင်းနဲ့လေ့ကျင့်မှုတွေကိုအသေးအတန်ပြုလုပ်ခဲ့ပြီးတော့နင်ဂျာတယောက်ဖြစ်လာပြီးတဲ့နောက်မှာတော့ကိုပိုင်ဟန်နဲ့တိုင်းပညာတခုတီးထွင်ခဲ့ပါတယ်။သူကလူခန္ဓာကိုယ်ဆိုတာကိုလေ့ကျင့်ရင်လေ့ကျင့်တဲ့လောက်ခန္ဓာရင်ရှိတာဖြစ်လို့အရာရာတိုင်းကမင်းပေါ်မှာပဲမူတည်ပါတယ်။မင်းရဲ့အဆုံးသက်ဆိုတာအရှုံးမပေးမချင်မသိနိုင်ပါဘူးမင်းလိုအပ်တာကကိုကိုကိုစူးစမ်းမြင့်တင်နေဖို့ပဲလို့ပြောပြခဲ့ပါတယ်ကဲလက်တွေ့လောကကနေကြာကြီးကိုတေချာလေးပြန်ကြည့်လိုက်ပါဦးမွေထိုင်းစူပါမန်နာမည်နဲ့လက်အောင်မွေထိုင်းပညာရပ်ကိုတပတ်ကန်းကက်တက်ကျွမ်းတဲ့ဆရာသမားကတော့အမ်ဘတ်လို့ခေါ်တဲ့လူငယ်တယောက်ပဲဖြစ်ပါတယ်။မွေထိုင်းတို့ရဲ့အစလာတိုင်းသူ့ရဲ့ဦးစားပေးအားသာချက်တွေကထိုးတာနဲ့ကန်တဲ့နေရာမှာပါ။တက်သားချောင်းကနေတက်တူချောင်းထိကျိုးအောင်ကန်နိုင်တယ်လို့ကြောက်တုံးတုံးကနေကွန်ကရစ်တုံးထိကျေမွသွားအောင်ထိုးခွဲနိုင်ပါတယ်။ gain သူ့ရဲ့စွမ်းရည်တွေကိုစကားနဲ့ရှင်းပြနေတိတ်အားရစရာမကောင်းတာမို့ကိုယ်တိုင်ပဲကြည့်လိုက်ပါတော့ဗျာ။Martin Ford တက်တူပြည့်ကြွက်သားအဖုထစ်တွေနဲ့ဒီဇိုင်းကြီးကတော့ Martin Ford လို့အမည်ရပါတယ်။သူကအရင်တုန်းကပိပိပပနဲ့ခရစ်ကက်ကစားသူတယောက်ပဲဖြစ်ပါတယ်။ချန်ပီယံဝင်ခွင့်မတိုင်ခင်စိုင်းမစင်ပုံမစင်ဝင်လာတဲ့ငှက်ဖျားချောင်းလက်ရွေးစင်ကစားသမားပွားကိုဆုံးရှုံးခဲ့ရပြီးတဲ့နောက်မှာတော့သူ့ရဲ့ခန္ဓာကိုယ်ကိုပို့ပြီးတော့ကြန့်ခိုင်တောင့်တင်းစေဖို့အပြင်းထန်ပြောင်းလဲခဲ့ပါတယ်။ဒီငနေကြီးရဲ့ပေါင်ကြီးက320ထိတောင်ရှိပါတယ်။ဒါပေမဲ့အစီပိုလေးကြောင့်ပဲဝါပီးနေတာမျိုးမဟုတ်ဘဲနဲ့ကြွက်သားထစ်ထစ်နဲ့တုတ်ခိုင်နေတဲ့ body မျိုးကြီးပါတကုတ်လုံးမှာထိုးထားတဲ့တက်တူးလေးတွေကလည်းသူ့ပလကိုပို့ပြီးတော့ရုပ်လုံးကြွသွားစေပါလိမ့်ဒီခန္ဓာကိုယ်အချိုးအစားကြောင့်ပဲအသက်39နှစ်ရှိပြီဖြစ်တဲ့ Martin Fu ဟာဗီတင်ရဲ့စံပြယုတ်တစ်ခုဖြစ်လာခဲ့ပါတယ်တပတ်ကို9ရက်လုံးအပြင်းထန် training ဆင်းတယ်လို့သူ့ body အတွက်၄နှစ်နေတဲ့ weight down တွေနဲ့လည်းနေစဉ်ရက်ဆက်လေ့ကျင့်ရပါတယ် Martin ကတော့သူ့ရဲ့ခန္ဓာကိုယ်ရဲ့လျှို့ဝှက်ချက်ကိုရှူထားတတ်တဲ့လူစားမျိုးမဟုတ်ပါဘူး။တခြားဂျင်ထရိနေတွေအတူယူနိုင်အောင်ကြုံရင်ကြုံသလိုအမြဲပြောပြပေးလေရှိတဲ့သူပါ။သူ့ရဲ့ထင်းလေးနေတဲ့ body ကြောင့်ကဘာကျော်နာမည်ကြီးရုပ်ရှင်ဇာတ်ကားတချို့မှာ fighting play ဘူးသူလည်းဖြစ်ပါတယ်။ရှီဖူရန်လေးဒီလူကတော့တရုတ်ပြည်ရှင်းကြားပြည်နယ်ကတငါရွာလေးကပေါ်ထွက်လာခဲ့သူဖြစ်ပါတယ်။ရှောင်းလင်းကျောင်းကိုအသက်14နှစ်ထဲကဝင်ရောက်ခဲ့ပြီးတော့ရီမန်းချက်တွေအတွက်ရှောင်းလင်းကျောင်းရဲ့တင်းကျပ်တဲ့စည်းကမ်းတွေပြင်းထန်တဲ့လေ့ကျင့်မှုတွေကိုကိုယ်တိုင်လိုလိုလားလားပြုလုပ်နေသူပါသူ့ရဲ့တနေ့တာစီစဉ်ကိုကြည့်မယ်ဆိုရင်မနက်9နာရီခွဲထဆရာအတွက်မနက်စာပြင်ပြီး
တခြားရှောင်းလင်းကျောင်းသားတွေနဲ့တူတောင်တက်တောင်ဆင်းပြေးကျင့်ရပါတယ်ဒါကမနေ့ကသွေးပူလေးကျင့်ခဲ့ပဲရှိပါသေးတယ်သွေးပူသွားပြီဆိုရင်တော့လက်တချောင်းတောက်ဒိုက်ထိုးလက်ဝိကျိုးခုံတိုင်းကျင့်စတဲ့လေးကျင့်မှုတွေကိုမိုးလင်းမိုးချုပ်ပြုလုပ်ရပါတော့တယ်ရှီဖူကတော့ဟိုးယခင်ရှောင်းလင်းကျောင်းတော်ကြီးတွေရဲ့ရှေးခေတ်ကိုကံပညာရပ်တစ်ခုဖြစ်တဲ့တမဏိခန္ဓာကိုယ်မျိုးရရှိအောင်လေးကျင့်မှုတွေပြုလုပ်နေပြီးဒီအတွက်လည်းသူ့ကိုယ်သူအာမနာတန်းညှင့်ပေးရပါတယ်ကျွန်တော်တို့သာဆိုရင်အဲ့ဒီတနေပြီးတနေ့အိယာတဲကထနိုင်မယ်မထင်ဘူးဗျာသူ့တက်က49နှစ်တီကိုဒီလေးကျင့်မှုကိုတရက်မပြတ်ပြုလုပ်နေတော့မှာပဲဒါတော်မီတဲ့ကျမ်းမာရေးဆိုတော့ဒါမျိုးပြောတာဖြစ်ပါလိမ့်မယ်အန်ဆာဆူလီမာနိုဗော့ဖ်ဒီဘဲယူမြင်တော့ရုပ်ရှင်စူပါစတာဒွိန်းဂျော့ဆန်ကိုပြေးပြီးတော့တတိယမယ်ထင်ပါတယ်ဒီမတိုင်ခင်ကလေလူအများစုကသူ့ကိုဒွိန်းဂျော့ဆန်ရဲ့အမှားကြီးကိုလို့လေအထင်မှားခဲ့ကြပါတယ်အန်ဆာကတော့သူ့ရဲ့ workout video တွေကြောင့်အင်တာနက်မှာလူတွေရဲ့တခဲနဲ့အားပေးမှုကိုရရှိလာသူဖြစ်ပြီးတော့သူဘလော့အားကြီးမကြီးနေနေရတဲ့ဗီဒီယိုကတက်သေးပါပဲကားစီးကိုအသားလေးမားပြတယ်ဆိုတော့စူပါဟီးရိုးဇက်ကားတွေနဲ့ကလားကားတွေထဲကားလောက်သာမြင်ရတဲ့ခေကြီးမှာအန်စာရဲ့စွမ်းရည်ကလက်ဖျားခါလောက်ဆရာပါကဲဒီဘဲတော့ဘလော့မှာတည်းကြီးလိုက်ပါအောင်စင်ပြောင်ကြီးဆယ်စီးအားနေတူတဲ့ယောက်ျားဆိုတော့ဒီလိုမျိုးကိုပြောတာဖြစ်ပါလိမ့်မယ်မိုဟာမက်ခါနာဖိုဖစ်မိုဟာမက်ခါနာဖိုဖစ်ကတော့သူ့ရဲ့အိမ်မခန့်လက်အားကြောင့်ပဲနာမည်ကြီးသူပါကြီးဆိုရင်သူ့လက်ကလည်းတန်မနီနဲ့လှုပ်ထားသလောက်အောင်မေးရအောင်ပဲအစွမ်းပြနိုင်ပါလိမ့်ကနေဦးတုံးကလည်းမိုဟာမက်ဟာတိုက်ကွန်ဒိုကစားသမားတယောက်ဖြစ်ပြီးတော့သူ့ဆရာဟာမိုဟာမက်ရဲ့လက်ဆန်းကိုတတိပြုမိချိန်မှာတော့အရေးတာတဲ့ဘက်ကိုအားပိုထည့်ပြီးလေ့ကျင့်ပေးခဲ့ပါတယ်ဒီလိုနဲ့ပဲအခုလိုကျွန်တော်တို့မြင်နေရတဲ့တန်မနီလက်ပိုင်ရှင်မိုဟာမက်တယောက်ပေါ်ထွက်လာပါတော့တယ်လက်ရှိမှာတော့ဂျာမနီနိုင်ငံမှာအခြေချနေထိုင်နေပြီးသူ့ရဲ့အမကန်ပြိုင်သက်တွေကတော့ဟမ်မာဟန်စ်လို့နာမည်ပြောင်းပေးထားကြပါတယ်တိုက်ကွန်ဒိုသင်တန်းတစ်ခုလည်းဖွင့်ထားပြီးတော့ကျောင်းသားပေါင်းရာနဲ့ချီပြီးတော့တက်ရောက်နေကြပါတယ်2018ခုနှစ်တုန်းကပြုလုပ်ခဲ့တဲ့ပြိုင်ပွဲတစ်ခုမှာမင်းရဲ့အနေငယ်တွင်စားပွဲပေါ်ကအုံသီး123လုံးလုံးကိုလက်ပလာနဲ့ခွဲပြခဲ့ပြီးဘေ့စ်ဘောရိုက်တဲ့အချောင်း30ကိုလည်းအသားလေးချိုးပြခဲ့ပါတယ်အသက်ဆိုတာကနန်းတစ်ခုတက်မပိုချောင်းတက်တည်ပြနေတဲ့လူကတော့မိုဟာမက်လို့ပဲပြောရပါလိမ့်မယ်သူ့ရဲ့တက်က60ကျော်နေပါပြီကဲလူကြီးမင်းတို့လည်းထင်ထားမှမဟုတ်တော့ပါဘူးဒါအပြင်ဆိုရာဘူးအများဆုံးကိုလက်ပလာနဲ့ဖောက်ပြနိုင်ခဲ့သူဖြစ်လေ Greenness စံချိန်တင်ထားပါသေးတယ်သူ့ရဲ့စံချိန်ကစက္ကန့်60တွင်ဆိုရာဘူးပေါင်း96ဘူးကိုဖောက်ပြနိုင်တဲ့အရေးအတွက်မှရှိနေပါတယ်သူ့ရဲ့လာအောင်ဘလောက်တန်မတန်ကိုတိုင်ပဲဆုံးဖြတ်ကြည့်တင်ပါတယ် Pavel Trusov လက်သီးမိုးရွာလေဆိုတော့ဘာမှန်းသိကျင်တဲ့သူတွေအတွက်အခုဗီဒီယိုကိုလက်လွတ်မခံတင်ပါဘူးသူကတော့အသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ရုရှားခေတ်ဘောက်ဆာချန်ပီယံတဦးပဲဖြစ်ပါတယ်ဒါပြင်တမနေတွင်ပြင်းအားများလက်သီးချက်တွေကိုအကျဉ်အရေးအတွက်အများဆုံးပြစ်သွေးနိုင်ခဲ့သူဖြစ်လေလောလောလတ်လတ် Greenness စံချိန်တင်ထားပါသေးတယ်သူ့ရဲ့စံချိန်ကတော့တမနေတွင်လက်သီးလုံးရည်333လုံးထီကိုထိုးခဲ့တာပါ။ပါဖိုဟာအသက်6နှစ်အရွယ်တည်းကကိုကံပညာကိုလေ့လာခဲ့ပြီးသူ့ဝါသနာပါရာကိုဒီဇိုင်းမဲ့မဲ့လှုပ်ဆောင်နေသူဖြစ်ပါတယ်။သူ့ရဲ့နေ့စဉ်လေ့ကျင့်မှုတွေကိုကြည့်လိုက်မယ်ဆိုရင်တော့တောင်ရောင်ယောက်ျားလုံးမလုံးနိုင်နဲ့ပြင်းပြင်းထန်ထန်လေ့ကျင့်မှုတွေကိုနိုင်နဲ့ချီလှုပ်ဆောင်ရတာကိုတွေ့ရမှာပါ။သူဆရာကတော့ပါဖိုကိုအောင်မြင်မှုရဖို့ဖြည်းဖြည်းမှန်မှန်သာလှုပ်ခိုင်းခဲ့ပေမယ့်ပါဖိုရဲ့ရွှေတီးစောင့်ကျင်ကတော့အလေမြန်ပဲရောက်လာခဲ့ပါတော့တယ်။အခုချိန်မှာတော့သူ့ရဲ့လက်ရှိစံချိန်ကိုပြန်လည်ချိုးဖြတ်နိုင်ဖို့ကြိုးစားနေပြီး The Titan of the Fattest Kid Boxer ဂုံပုတ်ကြီးကိုစုကူးမယ်လို့ကြုံဝါထားသူဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့တင်ဆက်ပေးခဲ့တာကကဘာတလွားကခက်မမိုက်ဘဲကြီးတွေကြောင့်တစိတစောင်းပဲဖြစ်ပါတယ်။တင်လဲအသက်ရှင်နေသူတွေကြိုးစားခွင့်ရှိတာဖြစ်လို့ကိုယ့်ရဲ့ရည်မှန်းချက်ကသူတို့လို body ကိုရဖို့ဆိုရင်ဇွဲမလျှော့လိုက်ဖို့အားပေးခြင်းပါတယ်။ကြီးစုအားပေးခဲ့တဲ့အတွက်ပရိသတ်တယောက်ချင်းတီတန်းကိုအထူးပဲကျေးဇူးတင်ပါတယ်။